ကျွန်တော်စီကကိုရှာနေမှာစာကျွန်တော်ရုပ်ရည်ချင်းလေးပြကျွန်တော်မှာဖြစ်လို့နေဆိုတော့ဟုတ်ကဲ့တကယ်ကျွန်တော်နာမည်ဖုန်းချင်းတဲ့ဖုန်းချင်းဟုတ်ဖုန်းချင်းဖုန်းချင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 
Hey, you, what is your name? You, what is your name? This is you are the pool. Hello. This night. Hi, this night. Very fine. Hi. You are hollow. I am a boy. Hello. Please come and go out. My name is. What is your name? In she show me the lalo mira. In la mabadule. You can join him as you do. I got a one idea. Oh, yeah, we have a lot. Okay. Top one, you live over it. Need Banu Luzon or Tuni PM. How to get that out? Hey, you, what is your name? ကျွန်တော်အမေကတော့တိတ်မြဖို့ကွယ်လွန်သွားတာကြာပြီကွယ်ကျွန်တော်အကူကဘူမူပါဖိုးချစ်ဖွဲ့သူအုပ်ချုပ်တယ်ကျွန်တော်အမဆောင်းမြမှလာတဲ့ချင်းလေးတွေဆိုတတ်တယ်ကျွန်တော်အကူမန်းနေကြပါမျက်လုံးပြူပြီးဟောက်ပါတယ်ကောင်းပါလေးတွေနဲ့စကားပြောရင်ကျွန်တော်ကိုလေးငောက်ပါတယ်ကျွန်တော်အမေကောက်ပါတယ်
ကျွန်တော်အသက်27ပြည်တာလေးငါလောက်ရှိပြီကွယ်47နှစ်ဆက်တည်တာလေးငါလောက်ရှိပြီကွယ်ဒီရွယ်အထိကြိုးကြိုးစားစားကြီးစားနှစ်ယောက်ထားဘူးလေရာကြီးရတော့အများကြီးပေါ့ဘာလို့လူတိုင်းပြီးပါလဲလူတိုင်းပြီးပါလဲဒီမှာဆက်ဆက်ပပမျက်စိတွေလဲခံတော့မယ်ကွယ်ခံ6 ချစ်ရပြောင်းအချစ်ဆိုတာပဲစီရောက်မင်းတော်ကြီးစီရောက်ဟဲ့မဆက်ဆက်ပပမျက်စိတွေလဲခံတော့မယ်ကွယ်ခံ6ချစ်ရပြောင်းအချစ်ဆိုတာပဲစီရောက်နင့်ညမလေးစီရောက်နင့်အမကြီးစီရောက်နင်တို့တဆွေလုံးတစ်မျိုးလုံးစီရောက် Hello. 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 H